အားလုံးပဲမင်္ဂလာပါခင်ဗျာအနုရာဓာမီဒီယာနေပြီးနှုတ်ခွန်းဆက်သလိုက်ပါတယ်ဒီနေ့အနုရာဓာတင်ဆက်ပေးခြင်းနဲ့ပရာရောဂဇလံလေးကတော့ဒါငှနေရဒါငှနေရဖြစ်ရမယ်ပရာရောဂဇလံလေးပဲဖြစ်ပါတယ်ခင်ဗျာအစီအစဉ်တင်ဆက်မှုမစတင်ဒီနေ့မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးတော့တင်ဆက်တဲ့များသိရှိအောင်လို့လည်းဘေးက notification ခေါင်းလောင်းလေးကိုနှိပ်ဖို့မမေ့ကြပါနဲ့ခင်ဗျာတီဟာတရားနိုင်ငံရခြားမလေးရှားသို့ရောက်နေဒီမှာတနစ်ခန့်ရှိနေပြီဖြစ်ပါတယ်နိုင်ငံသားဆိုတာသူ့စိတ်ကူးထဲရလို့ဗီဒီယိုတွေကလည်းမဟုတ်မဲ့သူလက်တွေ့ကြုံမှာသိရတော့တယ်ဒီနိုင်ငံကရဲတွေကမြန်မာနိုင်ငံသားတယောက်တွေ့ပြီဆိုတာနဲ့သူတို့အတွက်ပတ်စံတွေ့ပြီဟုသဘောထားတဲ့ကြတယ်ရဲနဲ့တွေ့ရင်လက်ဖေးကိုပေးဖို့သာပြင်ပြီးတော့နောက်ပြီးတလလုံးပင်ပန်းစင်းရင်ကြီးစားလက်ကင်ပြီးရရှိလာတဲ့လဆောင်ငွေလေးကိုလည်းအချောင်တိုင်းလူရက်ဖို့စောင့်နေတဲ့ရန်နေရတဲ့တမောက်လူရက်ခင်ရလို့ရဲသွားတိုင်ပြန်တော့လဲအခြေအနေကထူးခြားမလားဖြစ်နိုင်ရင်တီဟာလည်းအမိမြန်မာပြည်ကိုပြင်ကျင်နေပြီဒါပေမဲ့မပြေလည်တဲ့မိသားစုရေးတွေကြောင့်အောင်အင်းကျိတ်မိတ်ကနေရာချင်းဖြစ်ပါတယ်။တီဟာကစင်တင်ပြည်ဆိုင်တစ်ခုမှာဝိဒါအဖြစ်ဝင်လုပ်နေခြင်းပင်ဖြစ်ပါတယ်။တိုင်းတစ်ပါးသားတွေရဲ့အထင်သေးနှိမ့်ချတဲ့အကြည့်အပြောတွေကိုခေါင်းခုံခံရင်မျက်နှာပေါ်မှာအပြုံးတူတစ်ခုဖြင့်အမြဲတမ်းတီဟာတက်ဆင်ထားပါတယ်။တီဟာတို့နေတဲ့အိမ်ကသူ့အပြင်အခြားမြန်မာနှစ်ယောက်ရှိသည်။အားလုံးတက်တူရွယ်တူ25 26အရွယ်တွေပဲ။ဂျန်နာရီကတော့ဘီယန်လန်သားသားဖားနှစ်ယောက်အင်ဒိုနီးရှားအမျိုးသမီးတွေသူတို့ကတော့အမျိုးသမီးအဆောင်မှာတည်တံ့နေပါတယ်။သူတို့နေဖို့အိမ်နဲ့အဆောင်ကိုတတိယငါပေးထားခြင်းပင်ဖြစ်ပါတယ်။ဖြစ်ချင်လာတော့ဆိုင်ရောက်အားကြသည်ဟုဆိုကတတိယမှာယခုလက်ရှိသူတို့နေထိုင်ရာယောက်ျားလေးအိမ်အားဈေးသက်သာတော့အခြားအိမ်တစ်ခုပြောင်းလဲငှားရဲစီစဉ်နေပါတော့တယ်။အသိငှားရဲလိုက်တော့အိမ်ကစိတ်ငြိမ်တော့လူနေရက်ွက်အတွင်းပင်တရှိကအောက်ထက်တွင်အိမ်ခန်းတစ်ခန်းပါရှိပြီးအပေါ်ထက်တွင်အိမ်ခန်းသုံးခန်းပါရှိပါတယ်။အောက်ထက်မှာရေချိုးခန်းအိမ်သားမိဖို့ခန်းတွဲလျက်ပါရှိပြီးတော့ဆိုင်နဲ့တော့15မိနစ်ခန့်လဲလျှောက်သွားရပါတယ်။အပေါ်ထက်ကိုဘီနန်သားဖအားပေးလျက်ကျဲအောက်ထက်ကတော့တီဟာတို့မြန်မာ၃ယောက်ကတီဟာကတခန်းအခြားတခန်းကိုအောင်းဝင်းဆိုတော့အညာသားယူလေမိဖို့ကြောင့်ဘေးနေကလေးရဲ့ထမင်းစားခန်းနဲ့ရေချိုးခန်းရှိနေရာလွတ်အားရခိုင်ဟုခေါ်တော့အောင်ရွှေရနေပါတယ်သူတို့ဆိုင်ကညနေ၆နာရီတွင်ဆိုင်ခွင်ပြီးမနက်၂နာရီလောက်တွင်ဆိုင်သိမ်းတော့ကြောင့်အိမ်မှာအိမ်မနေတော့ပဲဆိုင်မှာမိုးလင်းအောင်အိတ်လိုက်ပြီးမိုးလင်းမှာအိမ်တို့ပြန်ကြသည်ကများကြပါတယ်ဒီလိုနဲ့တစ်ပတ်လောက်ကြာတော့အောင်းဝင်းအညာသားခွင့်ယူပါတယ်သူတို့ဆိုင်မှာကတောက်ကြစနေတနင်္ဂနွေမှာလွဲရီတလားကိုခွင့်နေရရွေးခွင့်ရှိတယ်။ဒီနေ့အဝင်းတယောက်အိမ်မှာခွင့်ယူပြီးအိတ်ကြံနေရခဲ့ပါလေ။တီဟာတို့ညနှစ်နာရီစိုင်သိန်းချင်းရောက်လာတော့အားလုံးစိုင်သိန်းတန်ရှင်းလောက်ကခါတိုင်းလိုတီဗီထိုင်ကြည့်နေချိန်မှာလူတယောက်ဆိုင်အတွင်းတို့အမောဖောဖောက်မတန်အရေးကြီးကြီးတုတ်ပြပြေးဝင်လာပါတယ်။ကြည့်လိုက်တော့အဝင်းမျက်လုံးများကရှေ့မလုံးနောက်မလုံးဘေးဘီဝဲရခြင်းပြေးလာကအချိန်ပြေးဟောဟဲဟောဟဲဖြစ်နေသည်ဒီကအဝင်မင်းဒီနေ့နားရလေအိမ်မအေးစိတ်အိတ်နေတာမဟုတ်ဘူးဘာလာလို့တာလဲအိမ်ပြောဘူးလားကွာသီဟအမေကိုအဝင်ကငါတဟေးအချောက်ခံရလာလို့ဟာပပောက်ရှာရှာဒီကောင်ကမင်းကဘယ်သွားလို့တဲချောက်ရတာလဲကွာအောင်ရွှေရခိုင်ကဝင်ပြောခြင်းဖြင့်ဖြစ်ပါလေဘဲမှမသွားဘူးအိမ်မနေချောက်တာဟာကွာမဖြစ်နိုင်တာတရေတစေဆိုတာတကယ်မရှိပါဘူးရှိတယ်ထားအောင်အိမ်ထိလာပြီးချောက်ပါမလားကွာမင်းစိတ်ထင်နေတာနေမှာပါဟာမင်းမယုံနဲ့မသက်နိုင်ဘူးအောင်ရွှေငါတကယ်အချောက်ခံရလားမင်းမယုံဘူးဆိုရင်မင်းနောက်နေညမင်းတယောက်တည်းအေးရလာပြောဟာဘာလို့မအေးစရာရှိမှလဲမင်းတို့ငကြောက်မှတ်နေတာမနှက်ဖန်ခွင့်ယူပြီးငါအိတ်ပြမယ်မင်းတို့ကလည်းကွာတယောက်နဲ့တယောက်တငငချင်းနေဘာမဟုတ်တာလေးနဲ့စိတ်ဝမ်းကွဲမနေကြနဲ့အောင်ဝင်းတစ်ချက်ပြောပါမင်းဘလို့အချောက်ခံရတာလဲတရေတောက်တဲ့အောင်ဝင်းနဲ့တရေတစေအယုံကြည်မရှိတဲ့အောင်ရွှေတို့ချာတီဟာကဝင်ထင်းဟန်လိုက်ရပါလေအောင်ဝင်းပြပြတော့အဖြစ်ပြက်မှာဖြစ်ပုံကဒီလိုကွာမင်းတို့ဆိုင်သွားတော့ငါတယောက်တည်းအိမ်မနေရတာပြင်းတယ်လို့ရှိတာနဲ့လန်ထိတ်ထွန်းသမင်းဝင်ဘီယာနှစ်ဘူးပါဆက်ဆွဲလာတယ်ကွာအိမ်ရောက်တော့ဘီယာလေးတောက်လိုက်တချင်းလေးဖွင့်လာထောင်လိုက်ည၈နာရီလောက်ငါသမင်းစားတောက်ပြီးတချင်းနှောက်ထောင်နေရင်ဘီယာရှိန်နဲ့အိပ်ပျော်သွားတယ်ကွာအောင်ဝင်းတေးနို့တော့ည၂နာရီသူတို့စိုင်သိန်းချင်းလောက်ဝင်ရှိပြီအောင်ဝင်းလည်းတေးနို့အပေါ်သွားကျင်တာနဲ့အိမ်ခန်းကထွန်းအိမ်တကားဖွင့်တယ်ကြားလိုက်ရတယ်သူ့အိမ်ခန်းတကားမှာလမ်းကြီးမှာကအိမ်တကားဟာခြေလမ်း25လမ်းစာများရှိရာအတွင်းမှာတစ်သားတကားတစ်ချက်ကိုမပိတ်ပဲခါဟဟထားကအပြင်ဘက်မှာတန်စကားတကားအားတော့ခတ်ထားခြင်းဖြစ်ပါတယ်။အောင်ဝင်းရဲ့အခုကြားနေရတာကသူတို့အိမ်တကားကိုတော့ဖွင့်နေခြင်းပုံစံမျိုးပင်ဖြစ်ပါတယ်။အောင်ဝင်းစိတ်တယ်။အာဒီချိန်ကြီးဒီကောင်တွေလည်းမလာတော့သေးပါဘူး။ဒီချိန်ဆိုဒီကောင်တွေစိုင်သိန်းချိန်ပဲရှိအောင်မှာတခိုးတွေများလား။အပြင်မှာဝင်လာတော့လမ်းမီရောက်တစုံတစားဖြင့်အိမ်တကားဝကိုလှမ်းကြည့်ချိန်တယောက်မှဝင်လာတာမတွေ့ရပါဘူး။အာငါနားကြမှားလာနေမှာပါ။ထို့နောက်အိမ်သာတို့သွားရင်တကားဝါသို့ကြည်နေရမှာမျက်နှာလွဲကအိမ်သာဘက်တို့အရွေ့ဒီတကားတော့တော့ဖွင့်တဲ့ပြပိသားသားကြီးကိုထတ်ကြားလိုက်ရပြန်တယ်ထို့ကြောင့်သူပြန်ပြီးလှည့်ကြည့်လိုက်တယ်ဒီတကားတော့လူတယောက်ကအိမ်အတွင်းတို့ဝင်ရောက်နေကြပြီ
အပြင်မှာတစုံစစမင်းရောက်ပြီးမင်းနေရသည်ကထိုသူသည်ဖနက်တန်တစ်ဖြက်ဖြက်ဖြင့်ဖနက်စင်ပတ်သို့ရှောက်သွားနေသည်အဝင်းစိတ်လက်ပေါ်ပါသွားတယ်သူမြင်နေရသည်ကယောက်ျားတယောက်တီဟာနဲ့အောင်ရှည်တယောက်ယောက်ပဲဖြစ်ရမည်ဟုသူစိတ်ထဲမှာထင်မိလိုက်ပါတယ်တီဟာနဲ့အောင်ရှည်ကအရမောင်းချင်းကအတူတူလောက်ရှိပြီးမို့သူစိတ်ထဲထိုးထိုးတွက်လိုက်ခြင်းဖြစ်ပါတယ်နှုတ်တော့မဆက်ဖြစ်လိုက်ဘူးအပေါ်အရန်သွားခြင်းနေပြီဖြစ်တာကြောင့်အင်သာလည်းပဲအရင်ဝင်လိုက်တယ်ကိစ္စပြီးတာနဲ့တီဟာအခန်းတွင်သူဝင်ကြည့်တော့မိပိတ်ထားတယ်အဝင်းမိကလို့ဖွင့်လိုက်တယ်ဟာအခန်းတွင်ဘယ်သူမှလည်းရှိမနေဘူးအဝင်းရဲ့အောက်ထပ်တစ်ထပ်လုံးမိများဖွင့်ပြီးလိုက်ရှာကြည့်သည်ဘာမှမတွေ့နောက်ဆုံးအိမ်ပေါ်ထက်ထိမဖြစ်နိုင်မဲသိပေမဲ့လိုက်ရှာကြည့်မိသည်ဘီယန်နဲ့သားဖာလည်းစိုက်မာပဲအိတ်တာမို့အသွားအလာကိုစိုင်ကယ်ဖြစ်သွားတယ်တကယ်လို့လားသူတို့လာရင်စိုင်ကယ်ကိုအိမ်တကားဖွင့်ပြီးအောက်ထပ်တွင်ထားတတ်သည်တိုင်အိမ်နှုံးနှစ်အောင်ရှာပြီးအဝင်းတယောက်ချောင်းချုံစိတ်ဖြင့်စက်သိမ်းမှုညများထားကကောင်းနဘများကြည့်လေအလိုလိုနေအိမ်မနေရတာနောက်ကျောမလုံတို့ခန်းစားလာရပါတယ်တေချာပါသည်သူတရေအချောက်ခံနေရပြီအောင်ဝင်းအိမ်တော်ကားကိုတောက်ခွင်ကစိုင်းတို့ပြေးလာခြင်းပင်ဖြစ်သည်အောင်ဝင်းကမနဲ့မိုးလင်းရင်အိမ်ပြန်ချင်းရောက်တော့တယောက်တည်းတခန်းနဲ့မနေရတော့ပဲတီဟာအခန်းတို့တခါတည်းအခန်းပြောင်းနေလိုက်ပါတော့တယ်ဒါကိုကြည့်မရသူကအောင်ရွှေအောင်ဝင်းအပြက်သဲလွန်းသည်ဟုသူထင်နေသည်နောက်ပြီးအောင်ဝင်းတရေချောက်တတာကိုသူကသိနေသည်မဟုတ်လားဖြစ်နိုင်ရင်ဒီတစ်ပတ်ခွင့်ယူပြီးတရေတကယ်ရှိမရှိစမ်းကြည့်နေပြီးတောက်ကြစနေတိုက်နေလို့ပေါ့ကွာအဲ့တရေငါနဲ့တွေ့လိုက်ချင်တယ်အောင်ရွှေကမကန်ကြီးမကန်တာစကလုံးများတုံးရီအောင်ဝင်းအားခနဲ့နေခြင်းဖြစ်ပါတယ်ဒီလိုနဲ့တရင်နာနေရောက်တော့အခါအောင်ရွှေကခွင့်ယူတော့ဒီမင်းတယောက်ထဲနေရလားအောင်ရွှေဟာဘာလို့မနေရမှလဲတီဟာရမင်းဟိုကောင်ငကြောက်လို့ငါ့ကိုထင်နေလို့လားမင်းလည်းကြမှာတရေကဂုတ်ချိုးတက်နေလိမ့်မယ်အောင်ရွှေအောင်ဝင်းကငါဒီညဒီမှအိပ်ပြလို့မှတရေမတွေ့မင်းကငါဘာလုပ်ရမလဲပြောတော်ကြပါတော့ကွာမင်းတို့နှစ်ယောက်ကလည်းအောင်ရှိတခုခုအခြေအနေထွင်းရင်တော့ငါစီဖုံးဆပ်မမေ့နဲ့ကွာစိတ်ချပါသားကြီးကမင်းလည်းစိုးရင်စရာမရှိဂျပန်စိုးရင်နေတယ်ထို့နောက်တီဟာလိုတဲ့အောင်ရှိကိုထားရကအလုပ်လုပ်လာခဲ့ကြပါတယ်တီဟာကအောင်ရှိတယောက်အခြေအနေကိုသိရှင်နေမိသည်သူလည်းတရေတကယ်ချောက်မချောက်ကိုစိတ်ဝင်စားနေမိပါတယ်တကောင်သားကတညာလုံးပေါ်မလာတီဟာလိုတဲ့ခါလိုင်းလိုစိုက်နေပြီးစိုက်နေအိတ်ကမနှမိုးလေးမှအိမ်တို့ပြန်လာခဲ့ကြတယ်အင်းရောက်တော့တိန်လုံးကတိတ်ဆိတ်နေတယ်အောင်ရွှေတညာလုံးမအိပ်ပဲစကားကြီးကမနမိုးလေးမှအိပ်နေသည်ဟုတီဟာကမှတ်လိုက်တယ်သူတို့အလုပ်လာတော့အောင်ရွှေကအခွေကြီးချန်နေခဲ့ခြင်းဖြစ်ပါတယ်တီဟာကအောင်ရွှေအိပ်ရာသို့လာခဲ့သည်အောင်ရွှေကအိပ်ရာထက်တွင်ရှိမနေအင်သာသူရောက်နေသည်ထင်အင်သာတကားခောက်ကြည့်တော့လေလူကမရှိနေရှားစရာနေရာကလည်းအထူးတလဲကမရှိအောင်ရွှေဖုံးဆက်ကြည့်တော့လေစက်ပိတ်ထားတယ်အားလုံးစိတ်ပူပူသွားရှိနေစဉ်တီဟာဖုံးမိလာတယ်ဖုံးနံပါတ်ကြည့်လိုက်တော့အောင်ရွှေဖုံးတီဟာဝန်တာအောင်ရှိမင်းပဲထိလျှောက်သွားနေရတယ်ငါတို့မင်းကိုစိတ်ပူနေကြတာကွာအခုမင်းဘယ်မှာလဲတီဟာငါအဲ့အလုံးမှမလုပ်တော့ဘူးငါအဲ့မှာလည်းမနေတော့ဘူးဟာဘာဖြစ်လို့လဲငါ့ကိုပြောအောင်လေကွာအခုငါ့ကိုအခန်းရောက်နေတယ်အောင်ဝင်းပြောတာမှန်တယ်ဟဲ့ငါအောင်ဝင်းကိုတောင်းမှန်တယ်တစ်ချက်ပြောပြပါကွာအဲ့အိမ်မှာတရေတကယ်ရှိတယ်ကွာအဲ့ဒါကြောင့်ငါလည်းတကယ်မနေရတော့ဘူးညာရင်းချင်းပဲငါ့ကိုအခန်းကိုငါပြေးရတာပဲအောင်ရှိလို့အကြောင်းလည်းမရှိသူထံမှာဒီစကားကြားတော့တီဟာအယံအံ့ဩနေမိတယ်အောင်ရှိအဖြစ်ပြက်ကိုလည်းသိချင်နေမိသည်မင်းကိုဘယ်လိုချောက်လို့မင်းဒီလောက်ကြောက်သွားရတာလဲအောင်ရွှေကအေးငါအဖြစ်ကတီဟာတို့အလုပ်သွားတော့အောင်ရွှေတယောက်တည်းအခန်းတွင်အခွေဖွင့်ရေးစကားကြီးကြံနေခဲ့ပါတယ်ညာ12နာရီလောက်ရောက်တော့အချင်းစိမ့်မရှိသေးတော့လေအဲ့ရတဲ့ခဏလဲနေမိသည်ထိုအချိန်တွင်မိမတယောက်ရှီလျားသောဝင်းယုံဖြူကြီးဝတ်စင်လျက်သပင်ဘူဒီပတ်တိဖြင့်သူ့အိမ်ခန်းတကားဝါကိုဖောက်ရီးဝင်လာပါတယ်ထိုမိမအင်ကြီးတစ်ထည်လုံးတွေးများဖြင့်နေရနေတယ်အောင်ရွှေကသူမြင်ရတဲ့အဖြစ်ပြက်ဟာအိမ်မက်မဟုတ်မဲသူကောင်းကောင်းသိတယ်သူမအိပ်သေးမှန်းလဲသူ့ကိုယ်သူသိနေတယ်တို့တော့သူလှုပ်ရှားရေးမရဘူးထုံမိမဟာတဖြည်းဖြည်းနဲ့သူ့အနာရောက်လာကသူ့ကိုယ်လည်းဝင်လိုက်တယ်လို့ခံစားရတယ်အောင်ရွှေအသည့်စိတ်မလွတ်အောင်ထိန်းနေရင်မှသူ့ခန္ဓာနဲ့အသည့်စိတ်လွတ်ချင်တယ်လို့ဖြစ်နေပြီနောက်မှဘုရားစာယွန်းတတိယရေးတတမြမှတ်တမြဘုရားစာများရွတ်ဆုံနေပြီးတော့လေ15မိနစ်ကြာမှသူ့ကိုယ်ခန္ဓာနဲ့သူကပ်မိတော့လေသူထားရေးကားရေးမရသေးသူ့အိယာရှိတဲ့ထိုအမျိုးသမီးကရှိနေသေးတယ်သူအမျိုးသမီးကသူ့အားလက်ညှိုးထိုး၍မလေးပါလာစကားဖြင့်ဒါငါနေရငါနေရငါနေရနို့နောက်တစ်ခါမတွေ့ချင်ဘူးအမြန်ဆုံးဒီကားထွက်သွားပြောဆိုရင်တပြေးပြေးအခန်းတကားကိုအငွေ့တရံတိုးဝေးပြောက်ွယ်သွားပါတော့တယ်ထိုအခါမှာအောင်ရွှေနဲ့လှုပ်ရှားရေးရလာပါတော့တယ်အောင်ရွှေကြောင်လက်စိတ်ကြောင့်ဇောကြီးများပြန်ကတွေ့ရမြအဝိစာအိတ်တွင်ကောက်ထည့်၍သူ့အကိုရှိရနေရလို့ညာတွင်ချင်းပဲတိုက်စီငါရေးပြေးရပါတော့တယ်တီဟာလည်းအောင်ရှိအကြောင်းကိုမန်နေဂျာကိုဖုံးဆက်ပြီးအကြောင်းကြားလိုက်ရပါတယ်။မန်နေဂျာကလည်းတရေသစိကိုယုံနာကြောင့်အိမ်သို့ရောက်လာပြီးအိမ်မရှင်မိန်းမကိုခေါ်ပြီးအခုသူ့အလုပ်သမားတွေကြုံနေရတဲ့အကြောင်းကိုပြောပြပါတယ်။အိမ်ရှင်မိန်းမကအစကဘာမှမသိကြောင်းဘူးခန့်ညင်းတော့တယ်။မန်နေဂျာကအတန်နဲ့မေးတော့မှအိမ်အကြောင်းအပြည့်စုံကိုရှင်းပြပါတယ်။
ဤအိမ်မှာအရင်ကသူညမနေမယားနေထိုင်ပါတယ်။ယောက်ျားလူသူကဆေးဆွဲနေသူဖြစ်ပြီးတနေ့တော့ဆေးကြောင်မီသူ့မိမအားဓာဖြည့်ခုတ်တက်လိုက်တယ်လို့သူ့ကိုယ်သူလည်းလေပင်ကိုဓာပြီးလီးရင်တက်သေးသွားတယ်လို့ပြောပါတယ်။ထိုမှဆိုင်အိမ်တွင်လာနေသူမန္တမ6နှစ်နေတော့ကြောင့်မြေသူမမနေရတော့ပဲထားထားရမှာယခုတီဟာလို့လာငှားရေးဈေးသက်သက်သာဖြင့်ငှားရလိုက်ခြင်းဖြစ်ပါတယ်။အိမ်အကြောင်းသိရင်တီဟာတို့ကဒီအိမ်မှာဆက်မနေနေလို့ကြောင့်ဆက်ထားပါကအလုပ်ထွက်မည်ဖြစ်ကြောင်းပြောကမန်နေဂျာကတတိစီဖုံးဆက်အကျိုးကြောင်းပြောရင်နောက်တိမ်ငှားရမ်းပေးလိုက်ရပါတော့တယ်။တီဟာစိတ်အတွင်းမှာတော့ဒေဒီအထိနေရာတစ်ခုကိုဆွဲလန်းစာဖြင့်မကျွတ်လွတ်သေးတော့တည့်ရဲနေမရအောင်ကြောက်လဲကြောက်တနာနဲ့တနာနေပြီးပါတော့တယ်။ဟုတ်ကဲ့ပါ။ဒီဇနန်းလေးဒီနေရာမှာပြီးဆုံးပါပြီခင်ဗျာ။ဟုတ်ကဲ့ပါခင်ဗျာကျွန်တော်တို့ရဲ့နူရာရာကိုအားဖြင့်နားဆင်ကြတဲ့တူတယောက်ချင်းစီအတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာယခုတင်ဆက်ပေးလိုက်တဲ့ဗီဒီယိုလေးကိုလည်းကြိုက်နေတဲ့ဆိုရင်လည်း Like and Share လေးနဲ့ကူညီပေးကြပါဦးခင်ဗျာ